ရုရှားတပ်တွေကယူကရိန်းကိုစစ်မျက်နှာ6ခုဖွင့်ပြီးတိုက်ခိုက်နေတယ်လို့သိရပါတယ်။အဲ့လိုတိုက်ခိုက်တဲ့အတွက်ရုရှားစစ်သည်တွေဟာတရက်ကို1000နှုန်းကျဆုံးနေပါတယ်။ရုရှားသမ္မတပူတင်ဟာရွေးကောက်ပွဲနီလာချင်းယူကရိန်းစစ်ပွဲမှာအောင်နိုင်ရေးလက်ကင်ပြသဖို့အရေးပေါ်လုံနေတဲ့အတွက်စစ်မျက်နှာ6ခုဖွင့်ပြီးတော့တိုက်ခိုက်လာရမှာတရက်ကိုရုရှားစစ်သည်1000နှုန်းလောက်ကျဆုံးနေတယ်လို့သိရပါတယ်။ပြီးခဲ့တဲ့သတင်းပတ်ကုန်ကစပြီးရုရှားတပ်တွေဟာKubiyans, Lyman, Backwalk, Abriga, Maringa နဲ့ Zaporizhia ဒေသ6ခုကိုစစ်ကြောင်းထိုးတိုက်ခိုက်လာတာကိုတွေ့ရပါတယ်။ရေကမ်းမတ်အောက် -5 ထိကျဆင်းနေတဲ့ရာသီဥတုမှာယူကရိန်းတပ်တွေကရှေ့ဆက်မတိုးနိုင်အောင်ပြင်းထန်တားဆီးခုခံနေရပါတယ်။တရက်တွင်းနေရာတရာကြောင့်မှစစ်ပွဲတွေဖြစ်ပွားခဲ့လို့ဒီဇင်ဘာ19ရက်နေ့တနင်္ဂနွေတရက်ထဲမှာရုရှားစစ်သည်1250ကျဆုံးပြီးဒီဇင်ဘာ16ရက်နေ့တရက်ထဲမှာ930ကျဆုံးပါတယ်။3ရက်တာတိုက်ပွဲတွင်ရုရှားဟာကျဆုံးသူ3200ကျော်ထိရှိတယ်လို့ယူကရိန်းစစ်တပ်ကပြောပါတယ်။ရုရှားကဝေဝင်ကြီးဆာဂေးရှွမ်ဂူကယူကရိန်းစစ်ပွဲအမြန်အောင်နိုင်ရေးစစ်တပ်အင်အားကိုတသန်းကျော်ထိရှိအောင်တိုးမြင့်နေတယ်လို့ထုတ်ဖော်ပြောဆိုခဲ့ရမှာလူမှုကွန်ရက်ပေါ်ဒီမှာရုရှားစစ်သည်တွေရဲ့ဇနီးချစ်သူတွေအမျိုးသမီးတွေကပူတင်အနေနဲ့ကိုယ်တိုင်ပဲရှေ့တန်းကိုလိုက်သွားပါဆိုပြီးဝေဖန်မှုတွေမြင့်တက်နေပါလေ။အဲဒီလိုဝေဖန်နေတဲ့သူတွေကိုနိုင်ငံတော်အကြီးအကဲပြက်စီမှုနဲ့တရားစွဲမယ်ဆိုပြီးတော့ရုရှားကရမလင်နန်းတော်ကထုတ်ပြန်ပါလေ။ရုရှားထောက်လိုက်ရတဲ့သတင်းအရတော့ရုရှားတပ်တွေဟာနိုင်နေပြီလို့ပြောနေပါလေ။ရုရှားတပ်တွေဟာနိုင်နေပြီလို့ဆိုနေပေမဲ့တကယ်လက်တွေ့မှာတော့ရုရှားတပ်တွေဟာလေစိတ်တွေအဓိကထားပြီးတော့အတိုက်ခံနေရပါတယ်။ရုရှားရဲ့လေဆိပ်တွေကိုယူကရိန်းတို့ကဒရုန်းတွေနဲ့အစမပြတ်ပစ်ကတ်တိုက်ခိုက်မှုတွေရှိတဲ့အတွက်ကြောင့်ရုရှားလေရင်ကွင်းတွေဟာဖွင့်လိုက်ပိတ်လိုက်အခြေအနေတောင်ဖြစ်နေတယ်လို့သိရပါတယ်။ဒါပေမဲ့ရုရှားကဝေဝင်ကြီးဆာဂေးရှွိုင်းဂူကတော့ဒါတွေဟာပုံမှန်ဖြည့်ရဖြစ်စဉ်ဖြည့်ရတစ်ခုသာဖြစ်ပြီးတော့ရုရှားကအောင်မြင်စွာဖြည့်ရှင်းနိုင်မယ်လို့ပြောပါတယ်။ဒါအပြင်ရုရှားစစ်တပ်ဟာကမ္ဘာမှာအကောင်းဆုံးဆိုတာကိုယူကရိန်းမှာတက်သေးပြနေပြီလို့ဆာဂေးရှွိုင်းဂူကပြောပါတယ်။ဒီရုရှားကယူကရိန်းကိုစတင်တိုက်ခိုက်တဲ့အချိန်ကစပြီးယူကရိန်းတပ်ဖွဲ့ဝင်4သိန်းနီးပါးသေဆုံးထဏ်ရခဲ့တယ်လို့တင်ကားစီးရ14000တိုက်လေရင် 953 စင်းရဟိုင်း 259 စင်းနဲ့အမြောက်လက်နက်ကြီးမျိုးစုံ 8500 ကိုမိမိတို့ဖျက်ဆီးပြနိုင်တယ်လို့ကာကွယ်ရေးဝန်ကြီးဆာဂေးရှွမ်ဂူကပြောပါတယ်။စစ်မြေပြင်မှာရုရှားတပ်သား6သိန်းခွဲရှိပြီးအစစ်မြေလက်နက်မျိုးစုံနဲ့အမိမြေအတွက်တိုက်ပွဲဝင်နေတာတကဘာလုံးသိပါလို့ဆာဂေးရှွမ်ဂူကပြောသွားပါတယ်။